ဒီနေ့ကတော့ဖြိုးလုံးမွန်ပြည်နယ်ဘက်မှာချက်စာလေးရှိကြတယ်တက်တူဒီနယ်ပစုံလေးနဲ့ကြော်မယ်ပြီးရင်ပင်ယိုဟင်းကားလေးနဲ့ထမင်းမမဲစားပြမလို့ပါပြွဲပလို့လေးအဆုံးထိကြည့်ပေးကြပါအောင်ရှင်ဟုတ်ရာပင်ယိုဟင်းကားနဲ့ကွက်တီးပဲHello အားလုံးပဲမင်္ဂလာပါရှင်ဖြိုးရဲ့ page ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကတော့တတူဒီနဲ့ပစုံနဲ့ကြော်မှာပေါ့နော်တတူဒီကကြတော့ဒီချိန်အစိမ့်မရှိတော့ဆိုတော့ဒါဖြိုးရဲ့အိမ်မှာစိန်ထားတဲ့စားရေးစိန်ပေါ့နော်စားရေးစိန်လေးတွေကိုဖြိုးအခုလိုပဲလက်လေးနဲ့ခြေပေးလိုက်ပါမယ်ဆိုင်စင်ဆိုတော့လေသူကနူးနေပြီပေါ့နော်ပြီးရင်ဒါအရင်ညှက်ထုတ်ပြီးတော့ဖြိုးလို့ကြော်လို့ရပါပြီကဲအရင်ဆုံးစီထည့်မယ်ပြီးရင်ကျသွန်ဖြူနီထောင်းထားတာလေးထည့်မယ်ပြီးရင်တော့စနွှဲမုတ်လေးနည်းနည်းနဲ့အယောင်တင်မုတ်လေးနည်းနည်းထည့်ပါတယ်ကဲစစ်တတာလေးတွေအနံ့လေးမှွေးလိုက်ပြီဆိုလို့ရှိရင်တော့ဖြိုးကတတူဒီလေးတွေထည့်ပါပေါ့နော်ဒီတတူဒီလေးတွေကကြတော့ဖြိုးအချက်နဲ့ထွက်အောင်လို့အရေးလေးတွေကိုညှစ်ထုတ်ပြီးမှကြော်တာပေါ့နော်မဟုတ်လို့ရှိရင်အရန်ချင်နေမှာဆိုတော့လေကဲပြောလို့ရှိရင်ဒါကစဲစန်းငပိလေးကိုဖြိုးအရေးဖြော်ထားတာလေးထည့်လိုက်တာပါပြီးရင်တော့အရသာတွက်အချိုမုံနဲ့အစာလေးနည်းနည်းထည့်ပါမယ်တို့ဒီလေးတွေနုနုအီလေးဖြစ်ဖို့အတွက်ကကြတော့လေဖြိုးတို့ကကြော်ရင်းနဲ့အခုလိုရေလေးနည်းနည်းနည်းချင်းစီထည့်ပြီးတော့ကြော်ပေးမှာပေါ့နော်အာဒါဆိုလို့ရှိရင်တဖြည်းဖြည်းနဲ့နုနုအီလေးဖြစ်သွားပါပြီပြီးရင်တော့ဖြိုးကဒါအရသာနယ်ထားရဲ့ပစုံလေးတွေကိုထည့်ပေးပါမယ်ကဲပစုံလေးတွေထည့်ပြီးတော့ဖြိုးတို့ရေလေးနည်းနည်းထပ်ထည့်ပြီးတော့ဒါမှွေပေးမှာပေါ့နော်ကဲပြီးရင်တော့ငရုတ်တီလေးထည့်လိုက်မယ်အဆက်မကျရင်တော့ငရုတ်တီမထည့်လို့လည်းရတယ်နော်ဖြိုးကကြတော့ငရုတ်တီနဲ့လေးလည်းမှွေးချင်တော့လေငရုတ်တီစိမ်းနောက်လေးပါထည့်လိုက်တယ်ကဲစီပြန်လာပြီဆိုရင်ဖြိုးရဲ့အရန်စားကောင်းနဲ့ဒါတက်တူဒီနဲ့ပစုံကြော်လေးရပြီပေါ့နော်ကဲဆဆပါတော့မယ်ကဲအခုဆိုလို့ရှင်တော့ဖြိုးတို့မွန်ပြည်နယ်ဘက်မှာချက်စားလေးရှိကြတဲ့ဒီတက်တူဒီနဲ့ပစုံလေးနဲ့တော့ကြော်ပြရပေါ့နော်ပြီးဒါကြတော့ဖြိုးဒီမှာပင်ယိုဟင်းကပင်ယိုဟင်းကကဖြိုးချက်ပြပူလာတယ်ဆိုတော့လေမချက်ပြတော့ပေါ့နော်သူကအချိန်ကြာကြီးချက်တာဆိုတော့လေဒီနေ့ကနေလဲတာတော့ဒီမှာအပြင်မှာထွက်ဆိုင်နဲ့မွန်ပြည်နယ်ဒေသအစားစားလေးချက်လိုက်တာပေါ့နော်ကဲအဲ့ဒါဆိုဖြိုးဆဆပါတော့မယ်ဒါပင်ယိုဟင်းကစားလိုက်အောင်ပေးဝင်ကလေးစမ်းမယ်ပြီးရင်တော့တတူဒီနဲ့ပစုံနဲ့ကြော်တာလေးပါထည့်မယ်ကဲပြီးလို့ရှင်တော့ဖြိုးရဲ့ဖူဒီလေးစားကြပါဦးရှင်ဖြိုးကတော့စားပါပြီထားကောင်းကောင်းနဲ့စားနေရလေဖြိုးမိုင်းအတန်ပြောင်နေတာဖြိုးမသိဆက်ပြီးစားလိုက်ပါဦးမယ်ဒါတော့ဖြိုးမွန်ပြည်နယ်မှာဘက်မှာအရင်ချက်စားကြတဲ့တူတူဒီနဲ့ပစုံနဲ့ပေါ့နော်ဆက်ပြီးစားကောင်းမနေတော့တူတူဒီကကြတော့အစိမ်းပေါ်တဲ့ခါကျလို့ရှိရင်ဖြိုးဘက်မှာဒီလိုမျိုးကြော်စားရပေါ့အခုချိန်ဆိုရင်တို့တို့ဒီအစိမ်းမရှိတော့ဆိုအခုဖြိုးလို့လို့တို့ချင်မက်တွေစိန်ထားတာပေါ့နော်ချင်မက်စိန်ပြီးတော့အချင်မက်ကိုပြန်ပြီးတော့စားကြတာပေါ့နော်ဖြိုးရတာချင်မက်စိန်နဲ့ကြော်စားတာကောင်းတယ်ချင်းချင်းလေးကပေယိုဟင်းကနဲ့ကွက်တီးပဲဒီပင်းကကြတော့ဖြိုးတာထော်ဘက်ပင်းနဲ့လောက်ထားဒါကဖြိုးအရင်ကောက်ချက်ပြတဲ့နီးနဲ့ပဲပေါ့နော်အဲ့တိုင်းပဲပေါ့
ချွဲတာဒီတက်တော့ဒီနေပစုံနဲ့ကြော်တာကြတော့လေအဖေတို့ဒီစီချောက်ချောက်လေးလောက်ထားရှိအနည်းဆုံး9ရက်လောက်ထိခံတယ်တိလား9ရက်လောက်ပြီးတော့ပြန်ပြီးတော့စီဘူးနဲ့ပြန်လိုက်ပေါ့နော်အဲ့လိုကြော်စားတဲ့တက်တော့စကောင်းတယ်ဖိုးတို့ဆိုဒါကြော်တာဖိုးမနဲ့ပြန်ထိစားလို့ရတယ်ထင်မိနော်တော်စားကောင်းတယ်ထမင်းစားမိန်နေသီးလားထမင်းစားမိန်နေအချင်းရလာကြည့်ရပါတော့လေပို့ပြီးတော့ထမင်းစားဝင်တာပေါ့နော်ဖြိုးလိုပဲချက်စားခြင်းလည်းဆိုလို့ရှိရင်လိုက်ပြီးတော့ချက်စားကြည့်ကြနော်အဲဒီဖြိုးလိုမှုပြင်းတဲ့ဘက်မဟုတ်တခြားဒေသဘက်ကလူတွေဆိုလို့ရှိရင်အခုလိုတက်တော့ဒီစားရေးစိန်လိုပါလို့ရှိရဲဆိုရင်လေစားရေးစိန်ဝယ်ပြီးတော့ရေလေးဆေးပြီးတော့ညှစ်ထုတ်လိုက်ပေါ့နော်အချင်းညှစ်ထုတ်ပြီးမှပြန်ကြောစားခြင်းတော့အရင်စားကောင်းပါတယ်လို့ကဲခုလိုဖြိုးဖြိုးဒီမှာရက်လိုက်ပါတော့မယ်နောက်ဘလို့လေကြလို့ရှိရင်လေဖြိုးဘာလေးချက်ပြပြီးတော့ဘာလေးစားပြအောင်မယ်ဆိုစမှတ်ကြည့်ပြပါအောင်ရှင်တက်တာ